The story begins in Denmark during the time of the Vikings. On top of a mountain, a giant is playing happily with his young child, a little troll. Suddenly, the chief of a Denmark tribe arrives with his men on horseback, planning to kill the giant. But before they can reach him, the giant spots them from a distance. To protect his child, he quickly picks him up and runs toward the other side of the mountain. However, the chief and his men surround him. The giant hides his child on the slope of the mountain and then tries to scare the men away instead of fighting them, hoping they will turn back. But the men do not leave. They attack him with arrows, spears, and burning torches. The giant loses his balance and falls from the mountain, dying instantly. From his hiding place, the little troll watches everything in silence. Then Chief walks to the edge of the mountain and removes his mask. When he looks down, he spots the young troll. For a moment, he considers killing the child too. But because it is only a baby, he decides to leave it alive. Without telling his men, he turns back and rides away. The small troll then climbs down the mountain. Near the sea, he finds the lifeless body of his father. He tries to drag the body away from the crows and vultures, but it is far too heavy for him. Finally, he uses a sword to cut the body into pieces and carries them into a cave. There he hides the remains and begins living in the cave all alone. Many years pass, and the troll grows up. But every day when he looks at his father's severed head, he cries in sorrow and remembers him. Meanwhile, in the Viking tribe of Denmark, a priest performs a religious ceremony for the opening of a new tavern. He announces to the chief that the tavern is now fully ready. On the other side, the troll, who has been waiting all these years to take revenge for his father, finally comes out of his cave. That evening, while some Viking warriors are celebrating inside the tavern, the troll arrives. He attacks the guard outside, smashing his head, and then enters the tavern. Inside, he slaughters all the Vikings brutally. The next morning, the chief comes to the tavern with his men. The sight shocks him. The bodies of the Viking warriors who had stayed there overnight are scattered everywhere. They were all killed in a savage way. The chief asks his commander, "Where were you when this happened?" The commander replies, "I was in the village. Some young men stayed here after drinking, but I don't know who killed them so cruelly." Strangely, no women or elders were harmed. Hearing this, the chief grows uneasy. After that, the scene shifts to the Vikings of Geatland, whose leader is Leo, a famous Viking warrior. As always, they set out on their ships for raids and plundering. But during their journey, the cold weather forces them to stop near Denmark. Meanwhile, that night, the Danish chief goes near the mountain with his guard and calls out, challenging the troll. But as he takes a few steps forward, the troll suddenly appears from behind and strikes the guard on the head, killing him instantly. From a distance, the chief sees this and charges forward with his sword. But before he can reach him, the troll runs away. Then Chief cannot understand why the troll never fights him directly and only kills his guards before escaping each time. The next morning, the whole tribe gathers at the place of the killings. The chief's wife says to him, "Many of our Viking men have been killed. What will happen to their widows now? If this continues, soon only widows will remain in the village." The chief has no answer and no solution. Out of shame, he stays silent. Later, his wife goes to Lena, a woman who lives alone outside the village on the mountain. She asks her, "You can see death before it comes. ပြောစမ်းပါငါခင်ပုံလဲဒီလိုပဲသိရမှာလားလီနာကပြန်ဖြေတယ်မင်းတို့အားလုံးကငါ့ကိုယုံညံ့သူလို့ခေါ်ပြီးအတိုင်ဝန်ကနေနှင်ထုတ်ခဲ့ကြတာအခုကြမှာအခုညီလာတောင်းနေတာလားမျိုးလွယ်စုခေါင်းဆောင်ရဲ့စနီးကမင်းအပေါ်ဖြစ်ခဲ့တာတွေကငါအပြစ်မဟုတ်ပါဘူးလို့ပြောပါတယ်လီနာကပြန်ဖြေတယ်အခုတော့ဘာမှမထူးခြားတော့ပါဘူးမင်းခင်ပုံအတွက်ကတော့သူဟာ troll ရဲ့လက်ချက်နဲ့တေးမှာမဟုတ်ပါဘူးဒါကိုကြားတော့မျိုးလွယ်စုခေါင်းဆောင်ရဲ့စနီးကအိမ်ကိုတိတ်တိတ်လေးပြန်သွားပါတယ်တစ်ချိန်တည်းမှာပဲလီယိုဦးဆောင်တဲ့ဂီတလန်ကဘိုက်ကင်းတွေဟာသူတို့ရဲ့တင်ပေါ်နဲ့ရှေ့ဆက်လာပြီးဒိမတ်မျိုးလွယ်စုနေထိုင်တဲ့အခြေချရာနေရာနာမှာစိုက်ကပ်လိုက်ကြပါတယ်ဒိမတ်မြင်းစည်းစစ်သားတယောက်သူတို့ကိုမြင်တဲ့အခါသူကသတိပေးလိုက်တယ်ဒီမြေဟာဘိုက်ကင်းရဲ့မြေပဲအကယ်၍မင်းတို့ကလူရက်ဖို့လာတာဆိုရင်အခုချက်ချင်းထွက်သွားကြလီယိုကပြန်ဖြေတယ်ငါကနာမည်ကြီးဘိုက်ကင်းစစ်တီတော်လီယိုပါငါတို့ရဲ့ခရီးစဉ်အတွင်းဒီမှာရက်အနေငယ်လောက်အနားယူချင်ရုံတတ်ပါလူရက်ဖို့အစီအစဉ်မရှိပါဘူးစစ်သားကပြောတယ်မင်းအကြောင်းငါတို့အများကြီးကြားဖို့ပါတယ်လာပါငါတို့ရဲ့ခေါင်းဆောင်နဲ့တွေ့ဖို့ခေါ်သွားပြီးမယ်လီယိုနဲ့သူ့လူတွေခေါင်းဆောင်နဲ့တွေ့ကြပါခေါင်းဆောင်ကသူ့ကိုတွေ့ရတာဝမ်းသာပြီးပြောလိုက်တယ်မင်းအဖေနဲ့ငါနောက်ဆုံးတွေ့တော့ကမင်းကခလီလီပဲရှိသေးတာအခုတော့မင်းကစစ်တီတော်ကြီးဖြစ်နေ
လီယိုကသဘောတူတဲ့အနေနဲ့ခေါင်းကြီးပြလိုက်ပါတယ်။အဲ့ဒီညမှာခေါင်းဆောင်ကလီယိုနဲ့တူတူတွေအတွက်အရက်ဆိုင်မှာစားပွဲတောက်ပွဲတစ်ခုစီစဉ်ပေးပါတယ်။ခေါင်းဆောင်ရဲ့ဇနီးကိုယ်တိုင်တောက်စီရာတွေခင်းပေးပါတယ်။စားပွဲတောက်ပွဲအတွင်းလီယိုကမိလိုက်တယ်။ဒီမှာဘာလို့မုတ်ဆိုးမတွေတလောက်များပြီးအမျိုးသားတွေဘာလို့နေနေရလဲ။ခေါင်းဆောင်ကသူ့ကိုချိုးရညစီညတိုင်းတိုက်ခိုက်မှုတွေအကြောင်းပြောပြပါတယ်။နောက်နေ့မနေ့ဒါကိုကြားတော့ခေါင်းဆောင်ကလီယိုကိုပြောတယ်။အကယ်၍ချိုးကညတိုင်းဖိုက်ကြီးအမျိုးသားတွေတောက်ဖို့လာတယ်လို့ပြောပါတယ်။အခုကစားလီယိုကပြန်ဖြေတယ်သူ့ကိုဆောင်းဟုတ်တယ်ထရိုးကတကားဝအထိလာခဲ့ပေမဲ့သူ့စိတ်ခိုင်ချသူစီးပွားသွားချက်ပါတယ်လို့ပြန်ဖြေဒါပေမဲ့လီယိုနဲ့သူ့ရဲ့စိတ်နောက်လီယိုဟာမျိုးနွယ်စုကအမျိုးသားအချို့နဲ့ကျန်တဲ့ရက်ဆိုင်မှာကျန်တဲ့ချို့နဲ့မျိုးနွယ်စုကလူအချို့ကောင်းရမှာထရိုးကအရက်ဆိုင်လိုက်ရောက်လာဒါပေမဲ့နေရာတော်များများမှာရှောင်းကိုကြည့်တဲ့သားရဲ့အနီးအနားကိုလမ်းရှာမတွေ့တာချက်ထဲမှာရှိနေတဲ့ဖိုက်ကြီးရကြပါတယ်ဒီသားခံပြီးဒါမှအကြမ်းပါလီယိုဟာကျွာပြင်ကတကားနားမှာနှက်ထိုင်တဲ့လီနာနဲ့တွေ့ဖို့အထင်းမှာသွားပါလီယိုနဲ့သူ့ရဲ့စစ်တီသူကသူမထရိုးရောက်လာပြီဆိုတာသိလိုက်မင်းကတိုက်ပွဲအထင်အမြင်ကြီးရောက်လာပါတယ်ကျူမြင်နိုင်တယ်လို့ဒါပေမဲ့ထရိုးကအထေးကစစ်တီတော်လီနာကပြန်ပြီးဟုတ်ဘူးဆိုတာဟုတ်တယ်သွားပါတယ်မင်းကလည်းလက်ကြီးဝင်အစစ်စစ်သူကပိတ်ထားတဲ့တကားပေါ်မှာစီးသွားတယ်ဒါပေမဲ့မင်းထေးကဖိုက်ကြီးတိုက်ခိုက်ဖို့အပြင်ကိုပြေးထွက်လာတဲ့အခါလီယိုကပြောတယ်ညမောင်မောင်လေးမှာပျောက်ကွယ်သွားတယ်ဖိုက်ကင်းဝီချာကတိုက်ပွဲမှာလူဘလောက်တည်အောင်လဲထရိုးကတီမာလားမတီဘူးလားဆိုတာငါသိချင်တယ်မင်းရဲ့လူတွေကိုကာကွယ်ပေးချင်ဒါကိုတီးဖို့ကအရေးကြီးတယ်လီနာကပြောတယ်ငါကဒီလူတွေထဲကမဟုတ်ပါဘူးငါကလေးဘဝတုန်းကမျိုးနွယ်စုခေါင်းဆောင်ရဲ့တူကငါ့ကိုဒီကိုခေါ်လာပြီးအချက်ရစရာဘဝထဲကိုအတင်းတမတွတ်ပြင်ခဲ့တာမင်းရဲ့မိကွန်အတွက်ကတော့ဟုတ်တယ်ငါအနာဂတ်ကိုမြင်ပြီးထရိုးကအသက်ခံရလိမ့်မယ်ဒါပေမဲ့ဗိုက်ကင်တွေအများကြီးလည်းတည်ရလိမ့်မယ်ဒီပြင်ဟာတွေးနေနဲ့နီးရဲသွားလိမ့်မယ်အမှန်တော့ဒီကလူတွေဟာဒီထက်ပိုကောင်းတဲ့ကြားလာတယ်မထိုက်တာပါဘူးအဲ့ဒီတော့လီယိုကမိတယ်I am not praising him. I just think there must be a reason why he only kills men. Until now, he has not attacked us or your other villagers directly. The chief then says, 20 years ago, a troll was killed. Since then, none were seen. I don't know where this one has come from. If you are afraid of the troll, then don't fight. That evening, Leo and his warriors once again wait inside the tavern for the troll. When they hear the sound of his arrival, they rush outside with swords ready. But once again, the troll is nowhere to be seen. Disappointed, they turn back toward the tavern. At that moment, the troll quietly slips out from behind the rocks and heads back to his hiding place. The next day, Leo once again goes to see Lena and asks her, "Tell me, how can the troll be killed?" Lena replies, "Why don't you just return home with your men?" Leo answers, "Before I leave, I must know how people can be freed from this troll." Then Lena takes him into her hut and throws her fortune-telling bones to try to find an answer. At that moment, Leo hears the troll's voice outside. He rushes out, but the troll, seeing him, runs away. Leo jumps on his horse and chases after it. Before he can reach it, the troll climbs up the mountain. Lena also follows and arrives there. Leo calls out to the troll, "If you have courage, come face me. Why do you keep running away?" The troll answers in its own tongue. Lena understands and tells Leo, "The troll says his fight is not with you. You and your men have not harmed him, and that is why he has never attacked." Hearing this, Leo is surprised and returns with Lena to her hut. There, he asks, "Then why does he keep roaming around here?" Lena explains, "The chief's nephew once forced me into a sinful life, but he died in my bed. People blame me for his death and cast me out of the tribe. Since then, I have lived here alone. Many Viking men used to come every night to dishonor me, but ever since the troll started appearing, none of them dared to come. That is why I will not help you kill him. The poor troll has already suffered too much." After learning this, Leo goes back to the chief and says, "Through Lena, I spoke with the troll. He told her that the Vikings treated him very cruelly. နောက်နေ့မှာလီယိုကလီနာစီထပ်သွားပြီးသူမကိုမေးလိုက်တယ်ပြောစမ်းပါထရိုးကိုဘလို့တတ်လို့ရမလဲလီနာကပြန်ဖြေတယ်ရှင်ပါလို့ရှင့်လူတွေနဲ့အတူအိမ်ပြန်မသွားတာလေလီယိုကပြန်ဖြေတယ်ကျွန်တော်မထွက်ခွာခင်မှာဒီလူတွေကိုဒီထရိုးရန်ကနေဘလို့လွတ်မြောက်အောင်လုပ်ပေးရမလဲဆိုတာသိရမယ်အဲ့ဒီနောက်လီနာကသူ့ကိုသူမရဲ့တဲတဲကိုခေါ်သွားပြီးအဖြေရှာဖို့အတွက်သူမရဲ့ကံကြမ္မာဟောတဲ့အယိုးတွေကိုပြစ်လိုက်ပါတယ်အဲ့ဒီအချိန်မှာလီယိုကအပြင်မှာထရိုးရဲ့အတန်ကိုကြားလိုက်ရပါတယ်သူအပြင်ကိုပြေးထွက်သွားပြီးမယ်ထရိုးကသူ့ကိုမြင်တာနဲ့ထွက်ပြေးသွားပါတယ်လီယိုကမြင်းပေါ်တက်ပြီးနောက်ကနေလိုက်လံဖမ်းဆီးပါတယ်
သူမမီခင်မှာပဲ troll ကတောင်ပေါ်ကိုတက်သွားပါတယ်လီနာလည်းနောက်ကနေလိုက်လာပြီးအဲ့ဒီကိုရောက်လာပါတယ်လီယိုက troll ကိုလှမ်းអော်လိုက်တယ်မင်းမတတိရှိရင်ငါ့ကိုလာရင်ဆိုင်စမ်းမင်းဘာလို့အမြေးထွက်ပြီးနေတာလဲ troll ကသူ့ရဲ့ကိုယ်ပိုင်ဘာသာစကားနဲ့ပြန်ပြီးပါတယ်လီနာကနားလေပြီးလီယိုကိုပြပြတယ် troll ကပြောတယ်နောက်နေ့မနက်မှာလီယိုအပြင်ထွက်ကြည့်လိုက်တဲ့အခါ troll ကသူ့တို့ကိုဂူစီလမ်းပြပေးခဲ့တဲ့မတန်ဆွမ်းစစ်သားကိုတတ်လိုက်တာကိုတွေ့လိုက်တိုက်ခိုက်ခဲ့တာပါတယ်တုံလုတ်သွားတဲ့လီယိုနဲ့ Viking တွေက troll ရဲ့ဂူစီကိုပြန်သွားဖို့ဆုံးဖြတ်လိုက်ကြပါတယ်ဒါပေမဲ့ဒီတစ်ခါမှာတော့သူတို့ကဂူအဝင်ဝကိုရောက်ဖို့ကြိုးကိုတုံးကြပါတယ်သူကဘာလို့ဒီနာမှာသူတို့အထဲကိုဝင်တဲ့အခါထူးဆန်းတဲ့အရာတွေနေရာအနှံ့ပြန့်ကျဲနေတာကိုတွေ့ရစုခေါင်းဆောင်ရဲ့သူက Viking တယောက်က troll အဖေရဲ့ဦးခေါင်းကိုရိုက်ခွဲပြီးအပေါ်မှာစီးသွားလိုက်ပါဒါပေမဲ့သူကငါ့ရဲ့အဲ့ဒီအချိန်မှာ troll ကအဲ့ဒီမှာမရှိပါဘူးလူတွေဒါပေမဲ့သူပြန်လာပြီးကျိုးပဲ့နေတဲ့ဦးခေါင်းကိုတွေ့တဲ့အခါဘသူသူ့ကူထဲကိုဝင်ခဲ့လဲဆိုတာသူချက်ချင်းနားလည်သွားပါတယ်သူ့အဖေကိုစော်ကားတာကိုမြင်တော့ troll ကဒေါသအလုံးထွက်သွားပါတယ်အဲ့ဒီညနေမှာ troll Viking တွေအရက်ဆိုင်ထဲမှာအိမ်ပြိုနေတာဘသူမှ troll ကသူ့တို့ကိုရက်ရက်ဆက်ဆက်တိုက်ခိုက်လာသူ့ကိုတပ်ပုံမင်းကိုသူကသူ့အဖေရဲ့ဦးခေါင်းကိုရိုက်ခွဲခဲ့တယ်သူတတ်လိုက်ပါတယ်ဒါကိုမြင်တော့လီယိုတဲ့ troll နဲ့စတင်တိုက်ခိုက်လာခေါင်းဆောင်စီပြန်ဒါပေမဲ့လီယိုဟာ troll နဲ့ရှင်ရဲ့အရာအားနဲ့ troll နဲ့စကားပြောပြီး troll ကခေါင်းမူးပေါ်ကနေထွက်ပြေးဖို့ကြိုးစားပေမဲ့လီယိုကသူ့ခြေထောက်ကိုလှမ်းဖမ်းပြီးဆွဲချလိုက်ကသူ့လက်မောင်းမှာတီးလန်နဲ့တန်ကြိုးတစ်ချောင်းကိုပတ်ထားလိုက်တဲ့အကြောင်းကိုနောက်မှဒေါသတကြီးနဲ့ troll ကလီယိုကိုထိုးကြိတ်ပြီးလွတ်မြောက်ဖို့ရုန်းကန်ပြီးသူ့လက်ကတန်ကြိုးထဲမှာညက်နေပါတယ်တယောက်ကလေး Viking တယောက်ကသူ့ကိုညားနဲ့ပြစ်ပြီးမဲ့ troll ကသူ့ကိုရိုက်ထုတ်လိုက်ပါတယ်တခြားသူတွေမတိုက်ခိုက်ခင်မှာ troll ကလွတ်မြောက်ဖို့အတွက်အပြင်းရဲ့ကိုယ်ပိုင်လက်ကိုဖြတ်တောက်လိုက်ပါတယ်ဒါကြောင့်သူ့ပင်လေစီကိုပြေးသွားပြီးမဲ့တိတ်မဝေးပါဘူးသူကန်းချီကိုလေးကြပြီးတိတ်ဆုံးသွားပါတယ်မင်းတို့ရဲ့သူ့ရဲ့အလောင်းကိုမမြင်ရတဲ့အင်အားတစ်ခုကပင်လေထဲကိုဆွဲခေါ်သွားပါတယ်။နောက်နေ့မှာ Viking တွေဟာကြာဆုံးသွားတဲ့သူတို့ရဲ့ရေးပေါ်တွေကဝမ်းနေပူဆိုးကြပြီးသူတို့ရဲ့ရုပ်အလောင်းတွေကိုပြီးရှုကြကန်းကြီးနောက်မှာလီယိုကခေါင်းဆောင်စီလှည့်ပြီးပြောလိုက်တယ်။မင်းကအမှန်တရားရဲ့တဝက်ကိုပဲပြောခဲ့တာ။အခု troll တီးသွားပြီဆိုတော့အနည်းဆုံးတော့အခုအားလုံးပြောပြပါလို့ဆိုပြီးခေါင်းဆောင်ကသူတို့ဟာတစ်ခါက troll ရဲ့အဖေကိုအကြောင်းပြချက်မရှိဘဲတတ်ခဲ့ဖို့လေဆိုတာဝန်ခံလိုက်ပြီးအခုတော့သူတို့အားလုံးအဲ့ဒီအတွက်ပြီးဆက်နေရတာပါပြောပါလိမ့်လီယိုကပြန်ပြီးတယ်မင်းရဲ့အတွေးအခေါ်ကြောင့်ပြစ်မိတ်သူတယောက်တတ်ခိုင်းလိုက်ဒါပေမဲ့ဒီ troll ကမင်းတို့လိုမဟုတ်ဘူးသူကပြစ်မိတ်သူတွေကိုဘယ်တော့မှမထိခိုက်ဘူးဒါကိုကြားတော့ခေါင်းဆောင်ဟာရှက်စိတ်ဖြစ်မိပါတယ်အဲ့ဒီညမှာ Viking တွေဟာ troll ရဲ့ဖြတ်တောက်ထားတဲ့လက်ကိုအရက်ဆိုင်မှာချိဆွဲပြီး troll နောက်ဆုံးတော့တီးသွားပြီလို့ယုံကြည်ကအောက်ဝဲခံကြပါတယ်အဲ့ဒီနောက်မှာတော့သူတို့တွေကအများစုဟာသူတို့ရဲ့အိမ်ကိုပြန်သွားကြပါတယ်လီယိုကလီနာနဲ့သွားတွေ့ပါတယ်သူမကသူ့ကိုပြောတယ်ငါပြောခဲ့တယ်လို့ပဲ troll ကတော့မရှိတော့ဒါပေမဲ့မင်းမခံစားရမယ့်ထန်ရာတွေကြံသေးတယ်အဲ့ဒီနောက်သူမကသူမရဲ့အတိတ်ကိုပြောပြပါတယ်လွန်ခဲ့တဲ့နှစ်ပေါင်းများစွာ troll ဟာသူမစီရောက်လာခဲ့ပါတယ်သူကသူမနဲ့တစ်ချိန်သူရှိခဲ့ပြီပဲအဲ့ဒီနောက်မှာတော့သူမကိုဒီတော့မှထပ်မထိတွေ့ခဲ့ပါဘူးထူးဆန်းတာက Viking တွေကသူမကိုနှောက်ယှက်တာရပ်သွားခဲ့ပါတယ်သူမကလီယိုသူကမကောင်းနေသူမဟုတ်ဘူးသူကသူ့ရဲ့ကလေးဘွားကနာကျင်မှုတွေကိုပဲတိတ်ဆောင်ထားခဲ့တာပါလူတွေပြောပါတယ်စကားပြောရင်လီနာနဲ့လီယိုဟာပူပူနီးစပ်သွားတယောက်ကိုတယောက်ဖတ်ထားမိကြပါတယ်တန်းဟောင်းမှာ troll ရဲ့မိခင်ဟာရွာလေးကိုအရှိဟုံးနဲ့ဝင်လာပါတယ်လမ်းမှာသူမကဘုံလို့တပါတတ်လိုက်ပါတယ်အဲ့ဒီနောက်သူမကအရက်ဆိုင်လေးကိုဝင်ပြီးအဖေက Viking အားလုံးကိုတပ်ပြလိုက်ပါတယ်သူမကသူ့သားရဲ့ဖြတ်တောက်ထားတဲ့လက်ကိုယူသွားပါတယ်နောက်နေ့မနက်မှာကောင်းလေးတယောက်ကလီနာစီကိုတိတ်တိတ်လေးချင်းကလာပါတယ်လီနာကသူ့ကိုတိတ်တိတ်လေးပြောပြီးသူ့ကိုခေါ်ပြီးတိတ်တိတ်လေးထွက်သွားပါတယ်အချိန်ထဲမှာပဲ Viking တွေက troll ကအသက်ရှင်နေသေးတယ်အခုတပ်ဖြတ်မှုတွေအတွက်